ဒါလေးကအမဲအသေးလေးပေါ့ကျွန်တော်တခါတည်းပဲထမင်းပကံတွေကိုဟင်းတွေပုံပြီးတော့ထည့်ပြီးတော့တခါတည်းစားမယ်နော်ဒါအမဲအသေးလေးပါပြီးတော့ဒီနေ့ကတော့ဒါအမဲသားနေ့ပေါ့ဒီနေ့ကတော့ဒါလေးကဒါအရွတ်လေးပေါ့မဆလာတွေပြင်းတော့သိမ်းရွက်တွေနဲ့ရှယ်ချက်ထားတာရှယ်ပဲဒီကောင်လေးကိုလည်းကျွန်တော်ပကံတွေကိုတခါတည်းပုံမယ်အရွတ်တွေအကျော်တွေဆိုတော့ပို့မိုက်တယ်ဒါလေးကညစ်နဲ့ကျွန်တော်တို့ပဲကတိပါပြုတ်လေးနဲ့ပေါ့ဟိုသတော်ပဲပြုတ်ကဒီနေ့တောက်ဝဲတာမရတော့လို့ကျွန်တော်တို့ပဲကတိပါပြုတ်လေးနဲ့ဒီမြစ်လေးကိုကြော်လိုက်တယ်ကဲဆွဲမယ်ဟဲ့ရှိုးအပီပြင်မယ်ဆွဲအောင်မယ်ဟဲ့ကဲမစားခင်ကျွန်တော် green လေးရှင်းလိုက်အောင်မယ်ဆွဲမယ်ပြီးတော့တိုးစရာလေးအနေနဲ့ကတော့ကျွန်တော်တခွားသီးလေးပါမယ်ခန်းကျင်သီးလေးပါမယ်ကြက်သွန်သီးလေးပါမယ်ပြီးတော့ဒီမှာကျုပ်ပြုတ်လေးလည်းပါသေးတယ်ကဲအရင်ဆုံးအမဲသေးလေးယူကြည့်လိုက်အောင်နှစ်ကျော်လေးမြုပ်ရှယ်ပဲကျုပ်ပြုတ်ရှယ်ကဲနှစ်ကျော်လေးနဲ့တစ်လုံးထပ်ဆွဲမယ်အမဲအသေးလေးရတယ် CCE လေးပါတယ်ကျွန်တော်ကြိုက်တယ်အမဲအသေးကောင်းခန်းကျင်ဒီလေးမြုပ်မယ်အမဲကြောလေးနဲ့ကောင်းလိုက်တာဒီစတော်ပဲပြုတ်မရှိလဲဒီပဲကရိပါပြုတ်လေးနဲ့လေစားကောင်းလားမြစ်ကျော်ပါလေမဲသားနဲ့မြစ်ကျော်နေရတယ်လိုက်